တရုတ်ဟာအိန္ဒိယရဲ့အရှေ့မြောက်ပိုင်းဟိမဝန္တာဒေသရဲ့ပြည်နယ်ဖြစ်တဲ့အာရုဏာချေပရာဒက်ပြည်နယ်အတွင်းရှိနေရာပေါင်း30ခန့်ကိုအမီးတွေပြောင်းလဲမဲ့ခုံနေမှုကိုအိန္ဒိယကကန့်ကွက်ခဲ့တယ်လို့ရိုက်တာကဖော်ပြခဲ့ပါဗျ။အဲ့ဒီလိုအမီးတွေပြောင်းလဲမှုဟာအထိပ္ပယ်မရှိကြောင်းအာရုဏာချေပရာဒက်ဟာအိန္ဒိယရဲ့ခိုင်မာတဲ့နယ်စပ်ပြည်နယ်ဖြစ်ကြောင်းအိန္ဒိယကပြောကြားခဲ့ပါဗျ။တရုတ်ဟာအာရုဏာချေပရာဒက်ကိုကျန်းနံလို့ခေါ်ဆိုလာပြီးတောင်တိဘက်ဒေသရဲ့အစိတ်အပိုင်းဖြစ်တယ်လို့ပြောကြားခဲ့ပါဗျ။အိန္ဒိယအစိုးရကအဲ့ဒီပြောကြားချက်ကိုထပ်တလဲလဲညှင်းဆိုခဲ့တာပါ။ပြီးခဲ့တဲ့နှစ်ကလည်းတရုတ်ဟာအဲ့ဒီပြည်နယ်အတွင်းရှိနေရာ17ခုကိုတရုတ်အမီတွေပြောင်းလဲခဲ့တာကြောင့်အိန္ဒိယနဲ့တင်းမာမှုတွေမြင့်တက်ခဲ့ပါဗျ။နျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့အိန္ဒိယနိုင်ငံတွေဖြစ်တဲ့တရုတ်နဲ့အိန္ဒိယအကြားပိုင်ဆိုင်မှုအငင်းပွားနေတဲ့နယ်စပ်ဒေသတချို့မှာ2022ခုနှစ်ဒီဇင်ဘာလကနှစ်နိုင်ငံစစ်သားတွေအကြားအသေးစားခိုက်ယှဉ်ဖြစ်ပွားမှုတွေရှိခဲ့ပါဗျ။အဲ့ဒီနောက်စစ်ရေးနဲ့တန်တမာရေးဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးတင်းမာမှုတွေကိုလျှော့ချခဲ့ရပါဗျ။ဒါပေမဲ့လည်းအာရုဏာချေပရာဒက်ပြည်နယ်ဟာအိန္ဒိယနဲ့တရုတ်အကြားမကြာခဏဆိုသလိုထိတိုက်တွေ့နေတဲ့အကြောင်းအရင်းတစ်ခုဖြစ်နေပါဗျ။2020ပြည်နှစ်ကလည်းဟိမွန်ဒအနောက်ဘက်ဒေသမှာနှစ်နိုင်ငံစစ်သားတွေအကြားတွေးဆွနဲ့ခိုက်ယှဉ်ဖြစ်ပွားမှုတွေရှိခဲ့ပါတယ်။မတ်လ30ရက်နေ့ကတရုတ်ရဲ့ထုတ်ပြန်ချက်မှာတောင်တိဘက်ဒေသလို့ခေါ်ဆိုထားတဲ့ဒေသမှာနေရာ30ခန့်ကိုစစ်အမီတွေတတ်မှတ်ခဲ့ကြောင်းဖော်ပြခဲ့ပါတယ်။နမဲတွေအစမ်းထွက်ပြီးမှဲ့ခေါ်တာတွေကအာရုဏာချေပရာဒက်ဒေသရဲ့ပဂရိတရားကိုပြောင်းလဲစေမှာမဟုတ်ပါဘူး။အဲ့ဒီပြည်နယ်ဟာအိန္ဒိယရဲ့ခွဲခြားမရတဲ့နယ်မြေဖြစ်နေမှာပါလို့ဂျိုင်းဆွဲကဧပြီလ2ရက်နေ့မှာပြောကြားခဲ့ပါတယ်။အိန္ဒိယနိုင်ငံသားရေးဝန်ကြီးစူပရာမန်ရန်ဂျိုင်ရှန်ကလည်းတရုတ်ရဲ့အမီးတွေပြောင်းလဲမှုကဘာမှဖြစ်လာမှာမဟုတ်ကြောင်းပြောကြားခဲ့ပါတယ်။တကယ်လို့ခမရအိမ်ကိုကျွန်တော်အမီးပြောင်းလိုက်မယ်ဆိုရင်အဲ့ဒီအိမ်ဟာကျွန်တော်အိမ်ဖြစ်လာနိုင်မှာမလားလို့ဂျိုင်ရှန်ကပြောကြားခဲ့ပါတယ်။